Okay, TBH Labs နဲ့ကြိုဆိုပါရစေ။ကျွန်တော်တို့အရင်တုန်းကတင်ထားခဲ့ဘူးတဲ့ဖုန်းတွေကဘာဖြစ်လို့လေးလာတာလဲဆိုတဲ့ဗီဒီယိုမှာ software update ကြောင့်ဖုန်းတွေလေးလာတယ်ဆိုပေမဲ့ security patch တွေကြောင့်ဒီ software update တွေကိုမတင်လို့ရလည်းမရဘူးဆိုတာမျိုးထည့်ပြောထားတယ်။ဆိုတော့ဒီနေ့ဗီဒီယိုမှာအဲ့ security patch ဆိုတာတွေကဘာတွေလဲ။အဲ့ဒါတွေမလုပ်ပေးလို့ရှိရင်ဘာတွေဖြစ်လာနိုင်လဲ။အဲ့ဒါကိုပြောပြမယ်။ဆိုတော့ခင်ဗျားကဖုန်းဒါမှမဟုတ်ကွန်ပျူတာတစ်ခုခုကိုသုံးနေတဲ့သူဆိုလို့ရှိရင် software update တွေနေတာဒါရင်းနှီးပြီးသားဖြစ်လိမ့်မယ်ဖုန်းတွေမှာဆိုလို့ရှိရင်ကိုသုံးတဲ့ UI နဲ့ကိုသုံးတဲ့ OS နဲ့ပေါ်မှာမူတည်ပြီးတော့ဒီတစ်လတစ်ခါလောက် update တွေပေးလို့ရှိတယ်အဲ့ဒီ update တွေမှာတခြား system နဲ့ပတ်သက်တဲ့ update တွေ UI အပြောင်းအလဲတွေပါတတ်တယ်လို့ security patch တွေကလည်းမဖြစ်မနေပါလာတတ်တယ်ဆိုတော့လူတော်များများက change log တွေအပြောင်းအလဲသိမ့်မရှိဘဲနဲ့ security patch ဘာညာလောက်မျိုးပဲပါလာတာကို update သိမ့်မလုပ်ချင်ကြအောင်ဒါကျွန်တော်တို့ပါဝင်မယ်ပေါ့နော် user တယောက်အနေနဲ့သုံးရတာဘာမှမထူးသွားတာဘာကိစ္စ update လုပ်အောင်လဲအလကားနေ data ကုန်တယ်ပေါ့နော်ဒါပေမဲ့တကယ်တမ်းမှာကျတော့အဲ့ security patch တွေကတော်တော်လေးကိုအရေးကြီးတယ် security patch update ဆိုတာဗျာဒီခင်ဗျားလက်ရှိသုံးနေတဲ့ဒီ software version မှာလုံခြုံရေးနဲ့ပတ်သက်တဲ့ရိုပေါက်တစ်ခုရှိနေလို့အဲ့ဒီရိုပေါက်ကိုပိတ်ပေးမဲ့ကာကွယ်ဖို့အတွက်ထပ်ပေးတဲ့ update ဆိုတော့အဲ့ဒီ security patch update မတိုင်ခင်ရှိနေတဲ့ဒီ software version ကြောင့်အဟက်ခံလိုက်ရတဲ့သူတွေရှိကောင်းရှိလိမ့်မယ်ပေါ့နော်အဲ့ဒါကိုမှ developer တွေကကိုယ်တိုင်စမ်းကြည့်လို့ပဲဖြစ်ဖြစ် hack ခံရတာကိုအကြောင်းကြားလာလို့ပဲဖြစ်ဖြစ်အဲ့ဒါကိုသိပြီးတော့အဲ့လိုမျိုးထပ်မဖြစ်အောင်လို့သူတို့ကဖာပေးလိုက်တာအပေါက်ဖာလိုက်တာပေါ့နော်ဒါပေမဲ့ developer တွေဘက်ကဖာလိုက်ရုံနဲ့အဲ့ဒီပေါက်တွေကမပိတ်သွားဘူးအဲ့သူတို့ဖာထားတဲ့ security patch ပါတဲ့ software update ကို user တွေက install လုပ်လိုက်တော့မှပဲ update လုပ်လိုက်တော့မှပဲအပေါက်တွေကပိတ်သွားမှာဆိုတော့ခင်ဗျားကဒီ update တွေကို install မလုပ်ဖဲနဲ့ထားတာ hacker တွေကိုအလွယ်တကူ hack လို့ရသွားအောင်လို့အခွင့်အရေးပေးနေသလိုမျိုးပဲဆိုတော့ Android မှာဆိုလို့ရှိရင် security researcher တွေကအခုလက်ရှိ Android version ရဲ့ bug တွေအားနည်းချက်တွေ vulnerability တွေကိုအဲ့ဒါတွေကိုရှာတွေ့ပြီဆိုလို့ရှိရင် Google စီကို report လုပ်ရတယ်အဲ့ဒါကိုတကယ်ဖြစ်ကြောင်းအတည်ပြုပြီးပြီဆိုလို့ရှိရင် Google ဘက်ကနေ security patch တွေကိုဖာပေးလိုက်တယ်ပြီးတော့ Android open source project က code တွေမှာ update လုပ်ပေးလိုက်တယ်ဒါပေမဲ့တကယ်တမ်းမှာကျတော့ရှိသမျှ vulnerability တွေအကုန်လုံးကိုတွေ့တာနဲ့ချက်ချင်း security update မလုပ်ပေးနိုင်ဘူးတချို့ bug တွေနဲ့တချို့ security loophole တွေနဲ့ကအရင်အန္တရာယ်မရှိဘူးဆိုလို့ရှိရင်အဲ့ဒီ security ယူပေါက်လေးတွေများလာတော့မှ security update အကြီးတစ်ခုအနေနဲ့တင်မလားပေါင်းပြီးတော့လုပ်ပေးလိုက်တာဗျာတစ်ခုအတွက်ကိုတစ်ခု case by case မလုပ်နေတော့ဘူးအကုန်ပေါင်းပြီးတော့တခါတည်းအကြီးဖာပလိုက်တာပေါ့ဆိုတော့တစ်ဖက်မှာလည်းအဲ့ဒါကိုရှာတွေ့ထားတဲ့ယူပေါက်တွေကိုမတမာတဲ့သူတွေကအသုံးချမှာဆိုတဲ့အတွက် security patch တွေကို update မလုပ်ပေးမချင်း public ကိုထုတ်မပြဘူးဒါကို responsible disclosure လို့ခေါ်တယ်သူတို့အဖြစ်မဖာသေးဘူးဒီလိုကြီးတော့ပေါက်နေပါတယ်လို့သာပြောလိုက်ရင်ဟိုကောင်ကြီးကကြုံသွားမှာပေါ့အဲ့တဘောဆိုတော့မဖာသေးရင်အဲ့ဒီပေါက်ကြောင်းမပြောရဘူးဆိုတော့ security update အကြီးတစ်ခုထွက်ခံနေပြီဆိုလို့ရှိရင် device manufacturer တွေကို Google ကကြိုအကြောင်းကြားပြီးတော့အဲ့ဒီ update တွေကိုသက်ဆိုင်ရာသူတွေရဲ့ဖုန်းတွေစီမှာတပြိုင်တည်းပေးနိုင်အောင်လုပ်ပေးနိုင်တယ်ဒါပေမဲ့တကယ်တမ်းမှာကျတော့ manufacturer တွေအကုန်လုံးကဖုန်းအကုန်လုံးအတွက်အဲ့ဒီ update တွေကိုမပေးနိုင်ဘူးတချို့ဖုန်းတွေအတွက်ကလာတိုင်းဒီပဲ update တွေပေးပေမဲ့ထွက်တာကြာနေပြီဖြစ်တဲ့ဖုန်းတွေအတွက်ကိုကြတော့ major security patch တွေကြတော့မှပဲ update ပေးတာမျိုးရှိတယ် Google Mobile Service Agreement ကို sign ထိုးထားတဲ့ manufacturer တွေကဖုန်းထုတ်ပြီးတော့ပထမ2နှစ်အတွင်းမှာ security update တွေကိုမဖြစ်မနေပေးဖို့ပေးရတယ် Android 10နောက်ပိုင်းမှာကြတော့ Google ကဥဆောင်ပြီးတော့လုပ်တဲ့ဒီ project mainline ကြောင့် security update တွေကို Play Store ကနေပြီးတော့ download လုပ်ပြီးတော့သွင်းလို့ရလာတယ်ဆိုလိုတာက Android OS ကို modularize လုပ်လိုက်ပြီးတော့တချို့ OS update တွေကို Play Store ကနေပါယူလို့ရအောင်လုပ်ပေးလိုက်တာဆိုတော့ device manufacturer တွေကအဲ့ဒီ security update တွေကို firmware update အနေနဲ့မပေးဘူးဆိုလို့ရှိရင်လည်းပြဿနာမရှိတော့ဘူးဖုန်းအဟောင်းတွေမှာအရေးကြီးတဲ့ security patch တွေကငကိုကထက်ပိုကြကြအသက်ဆက်လို့ရလာတယ်ပေါ့ဆိုတော့ Google ကပေးလိုက်တဲ့ဒီ Android security patch တွေအပြင်ဒီ Samsung, Nokia, Xiaomi အဲ့လိုမျိုး OEM တွေကလည်းသူတို့ကိုယ်ပိုင် monthly security patch တွေထုတ်ပေးနေရှိတယ်အဲ့ဒါကကျတော့ Android system တစ်ခုလုံးမှာမဟုတ်ဘဲနဲ့သူတို့ရဲ့ specific device တွေမှာပဲဖြစ်တဲ့ရိုပေါက်တွေကိုဖာဖို့အတွက်အဓိကပဲ Samsung ဆိုလို့ရှိရင်အဲ့ဒီ update တွေကို user တွေကြည့်လို့ရအောင်ပြပေးထားတာမျိုးရှိတယ်ဆိုတော့ဒီ security patch တွေကဘယ်လောက်ကြာလို့ရှိရင်တစ်ခါရတဲ့လဲဖုန်းဝယ်ပြီးတော့ဘယ်နှစ်အထိရတဲ့လဲပုံမှန်အားဖြင့်ကတော့ Android ဖုန်းတော်တော်များများက major Android update ကို2နှစ်ကနေ3နှစ်ဝန်းကျင်လောက်အထိပဲရကြတယ်ဒါပေမဲ့ security update တွေကိုကြတော့အဲ့ထက်ပိုပြီးတော့ကြာရလိမ့်ရှိတယ်brand တစ်ခုနဲ့တစ်ခုနဲ့ပုံမှာလည်းတော့မူတည်တာပေါ့နော် Google ဆိုလို့ရှိရင် Pixel 6ကနေပြီးတော့စပြီးတော့ဒီ security update တွေကို9နှစ်အထိပေးမယ်လို့ကတိပေးတယ်
Samsung ကကျတော့2019နောက်ပိုင်းမှာထွက်တဲ့ကောင်တွေကို security update ကို၄နှစ်ထိပေးမယ်လို့ပြောတယ် Xiaomi Nokia တခြားသော brand တွေများများက device တွေပေါ်မှာမူတည်ပြီးတော့ update တွေကိုပေးမဲ့နှစ်အပြောင်းလဲရှိတယ်ဘယ်လောက်ပေးမယ်လို့ကြေညာထားတာမျိုးမရှိဘူးဒါပေမဲ့တော်တော်များများကတော့နှစ်ကတော့အနည်းဆုံးရကြပါတယ်ဆိုတော့ဘယ်လောက်ကြာရင်တစ်ခါရသင့်လဲဆိုတာကျတော့ထွက်တာသိမကြသေးတဲ့ဖုန်းအသစ်တွေကတစ်လတစ်ခါဒါမှမဟုတ်နှစ်လတစ်ခါလောက်ရတတ်တယ် budget device တွေနဲ့ဖုန်းအဟောင်းတွေကကြတော့3-4လဝန်းကျင်လောက်တစ်ခါရတတ်တယ်ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျားတို့ရောဖုန်းမှာ security update တွေလုပ်လို့ရှိလားဒါမှမဟုတ် major update တွေမှပဲပေါင်းပြီးတော့လုပ်လို့ရှိလားအောက်က comment တွေမှာများဆွေးနွေးညှိနှိုင်းခွင့်ပြုလို့ရပါတယ် okay နောက်နေ့မှတွေ့တော့